ချင်းပြည်နယ်မြောက်ပိုင်းတီးတိမ်မြို့နယ်ကလေးတီးတိမ်ကားလမကြီးပေထေးဆန်ရွာတွေကနာတန်းဆိုတဲ့နေရာလေးမှာဥခိုင်စရားတို့မိသားစုအပါအဝင်အင်ဂျီ3အိမ်လောက်နေကြပါတယ်သူတို့ဟာတောတောင်တွေထဲမှာထင်းခုံရောင်းချပြီးစားဝတ်နေရေးအတွက်ဖြည့်ချင်းနေကြရတဲ့သူတွေဖြစ်ပါတယ်ဥခိုင်စရာတို့မှာသားသမီးလေးယောက်အပါအဝင်မိသားစုဝင်6ယောက်ရှိပြီးတမိသားစုလုံးရဲ့စားဝတ်နေရေးအတွက်ထင်းခုတ်ထစ်ရောင်းချနေတာပါစစ်ကောင်စီတပ်တွေလာတဲ့အခါအဲ့ဒီရွာနားမှာစခန်းချတတ်တယ်လို့အနီးနားမှာလည်းမြေမြုပ်မိုင်းတွေထောင်ထားလေးရှိတယ်လို့ဒေသခံတွေကပြောကြပါတယ်ဒါပေမဲ့စားဝတ်နေရေးအဆင်ပြေဖို့အတွက်မိုင်းအန်ဒီရဲ့ကြားကပဲထင်းခုံနေရတယ်လို့ဦးခိုင်စရာကပြောပါတယ်။လောလောဆယ်ဆယ်လုံးလက်ကထုံတင်းကလုံးလက်ကထုံမန်ကောမအခုလောလောဆယ်တော့တောင်ရလည်းမလုံးနိုင်တော့တိုးထဲမှာထင်းရှာလဲ။နှစ်ရက်မှအထင်းတံရတယ်။ထင်းကောင်းတဲ့ဟာဆိုရင်တံကို4000ကျပ်ရတယ်။ထင်းရှာတာကကားတစ်စီးစာလောက်ရပြီဆိုရင်ခလေးဘက်မှာရောင်းတယ်။အမြဲတမ်းလည်းရောင်းလို့မရဘူး။အခုတော့မှတိတ်မရောင်းရနိုင်သေးဘူးထင်းရှားတဲ့အခါမှလည်းမိုင်းတွေရှိတော့လွတ်လွတ်လပ်လပ်သွားလို့မရဘူးအရှင်တို့ကအသားစားခြင်းရင်တောထဲကိုသွားပြီးသားကောင်ရှာလို့ရတယ်အခုတော့မိုင်းတွေရှိတော့မသွားရတော့ဘူးပြီးခဲ့တဲ့2022ခုနှစ်ဇန်နဝါရီလကဖြစ်ပွားခဲ့တဲ့စစ်ကောင်စီတပ်နဲ့ရှင်းဒေတာကာကွယ်ရေးအဖွဲ့ရဲ့တိုက်ပွဲတွေကြောင့်ဥခိုင်စရာတို့မိသားစုဟာအိန္ဒိယနယ်စပ်ဘက်ကိုထွက်ပြေးခိုလုံခဲ့ရတယ်လို့ဆိုပါတယ်အဲ့ဒီမှာဘာသာစကားအခက်ခဲရှိပြီးအလုတ်ကင်မရှိတဲ့အတွက်ထေးဆန်ရွာကိုပြန်ရောက်လာတာ2လလောက်ပဲရှိသေးတယ်လို့ဥခိုင်စရာရဲ့ဇနီးဒေါ်ကျန်စော့ကျိန်ကပြောပါတယ်။ကုံစည်းနှုံးနေကြီးလာတဲ့အတွက်ထင်းခုတ်ပြီးရောင်းလို့ရတဲ့ဝင်ငွေနဲ့ဥခိုင်စရာတို့မိသားစုစားတောက်ဖို့မလောက်ဘူးလို့ပြောပါတယ်။ဒါကြောင့်ကလစ်မီးဖွားကန်ဒီအချိန်ထိတောထဲမှာမိသားစုနဲ့အတူထင်းခုတ်ပြီးဝင်ငွေရှာရတယ်လို့အခုတော့မွေးကင်းစာနှစ်ပတ်သားကလေးငယ်နဲ့အတူအိမ်မှာပဲနေရတယ်လို့ဒေါ်ကျန်စော့ကျိန်ကပြောပါတယ်။တူဆဲငါလပါမင်းစပေါ်ရန်တိုင်လေကိုယ်တဲ့စစ်သားဆိုတဲ့အတန်ကြားတာနဲ့ပြေးရတာစစ်သားတွေချင်းတောင်ပတ်တက်လာရင်ဘာမှအလုပ်မလုပ်နိုင်တော့ဘူးစားဖို့တောက်ဖို့မရှိလဲတောထဲကိုထွက်ပြေးရတာလည်းရှိရဲ့အခုဆိုစံတိတ်တသိန်းကျော်တယ်ဆိုတော့ထင်းရှာတယ်ခလေးမမွေးခင်အထိတောထဲမှာထင်းရှာသွားတယ်ခလေးမွေးတဲ့နေ့ဆိုတောထဲမှာမပြန်နိုင်တော့လို့ဆိုင်ကယ်နဲ့လာကြိုရတယ်ထင်းတန်ချိန်9တန်လောက်ရမှစံတိတ်ရတာတခြားအတွက်သားသမီးတွေလက်ဖက်ရည်တောက်ချင်တာတောင်မကြွေးနိုင်ဘူးအဲ့လိုဖြစ်နေပါတယ်ခက်ခက်ခဲခဲရုန်းကန်နေရတာကြောင့်သားသမီးတွေကိုကြောင်းထားခြင်းပေမဲ့ကြောင်းမထားနိုင်ဘူးလို့ဦးခိုင်စရာကပြောပါတယ်ကောကောငါငွန်ကိုင်းနာကိုင်းရုံးလဲကျွန်တော်တော့လေသူများတွေလို့ကလေးမျိုးမှာသားသမီးတွေကြောင်းထားကြည့်ပေမဲ့ပတ်ဆိုင်ရာမတက်နိုင်တာညမနေ့သာစားဖို့စီဘူးဝါကားတွေအတက်တော့နိုင်နိုင်ဆိုတော့အခုထင်းရှားသွားရင်ခေါ်တယ်သူတို့လည်းကြောင်းတက်ဖို့ကအသက်တွေကြီးလာတော့ရှက်တက်လာတယ်ကြောင်းဆက်တက်နိုင်တဲ့သူနဲ့သူတို့ကတားကွာလွန်းတော့လေသူတို့လည်းမတက်ချင်တော့တာနိုင်ငံတော်မှာကျေပြန့်လာတဲ့တိုက်ပွဲတွေကြောင့်ရွာကိုစွန့်ပြီးနောက်ထပ်ထွက်ပြေးတိမ်းချောင်ရမှာကိုဥခိုင်စရာတို့မိသားစုစိုးရိမ်နေကြပါတယ်ရှင်။